အဓိကကျွန်တော်စိုက်ကွာကြတယ်ကျွန်တော်နှိမ့်ရင်လုံးဝမကြိုက်တာအဲဒီဆက်ဖွဲ့တဲ့ညီကိုရဲစားအိုင်ဒီနဲ့တက်လာတဲ့နော်ဘောင်ညော်အဲလူတွေတို့ကအဲရီးတလူလူနတ်လူလူနဲ့ပြောစီနီယာတွေဆိုလို့ကျွန်တော်တို့စီးတဲ့ဖက်ရဲစားတဲပေးတာအဲကျွန်တော်ကားဘောလည်းတင်ခေါ်သေးတယ်တို့ထုတ်တယ်လည်းကျွန်တော်တဲပေးသေးတယ်အဲကျွန်တော်ဘာမှမဟုတ်ကျွန်တော်ကျွန်တော်ကျွေးတယ်ဒါမှမဟုတ်ကျွန်တော
ဒီလိုပေါ့နော်ဆရာတို့ကအရန်ဟိုဟာနိုင်ငံနာမည်ကြီးဒါရိုက်တာတွေပေါ့နော်နာမည်ကြီးဒါရိုက်တာတွေအလုပ်တွေအရန်များတယ်အမှန်ဒီခုမှဆိုလဲသူရှေ့မှာကြားရိုက်အိုင်တို့အများကြီးရိုက်ခဲ့တာလေအဲ့ကျွန်တော်လည်းလုံးဝမဆိုဘူးလေကျွန်တော်ဒေးလီတော့ခေါ်မရိုက်ဘူးလေဟိုဆိုသူကျွန်တော်လည်းသတိမထားမိဘူးလို့ထင်တာပေါ့အဲ့နောက်ဒီဟစ်တိုင်မှာကျတော့ကျွန်တော်ရွှေဒီမန်နေဂျာဖုန်းဆက်တာပေါ့အ
katabeh mho no sia chano pay tan lo chano wai lu phit ma sia chano khok khok thong na so sia thong tan nai sae da no sia chano chano drama ri khain si chin da khain ni chin da so ji bae nomination chano le long a ta di ho u jaw hin ta di pon san yai khae da so khok khwe bo khok khwe phit da chano la la nga rai bi lein mya da de ba na ba no video khit le ne ne mi le de chin ma lo second lo lo tat lo lo ri a myai yai khae da bo no di ka ro zai yai that do ကျွန်တော်တို့ဗီလင်ဂိုက်တာပုံစံနဲ့ရိုက်ခဲ့တာဆိုတော့ဖိုက်တင်းနေရိုက်ခဲ့ရရမယ်ဆရာကြတော့ကျွန်တော်အဲ့လိုမဟုတ်ဆရာကြတော့ကျွန်တော်ဒရမာတွေပဲခိုင်းချင်တာအဲ့လိုတကယ်မှမရရတော့မမြင်ဘဲနဲ့ကြီးအောင်နေပေါ့အဲ့ဒါဆိုလည်းတကားလုံးကတော့အိုက်တမ်ကကုကာလာကိုမသိတာကျွန်တော်တို့ကတကယ်တမ်းကျဒရမာပူအားတန်တာထင်လောက်ကတာပုံပြီးတော့အရသာရှိတော့ဘောနော်တခါမှမဖြစ်ဖြစ်တခါမှပါပါတခါမှပါအ
nation women of Myanmar are generally a book on our general Bureau of Highland. Darama are again heavy day, the short day, number so one of the general song either day guys or a good in the Halijan general or in Leben never Sassania Joan did or a good number yeah, who the Lord or Nolly Punning is on a Jaya, rather Yoshi Magalu in it, did this Jali Yakun Yarakami or Drew Gono or Chijurai Pianja or Wanda. ဒီဆက်ဖွဲ့ရညီကိုရရဆာအာအဲ့ဒီနေတက်လာတဲ့နော်ဘောင်ညိုအဲ့လူတွေတို့အရေးတလူလူနတ်တလူနဲ့ပြောတော့ပြောတော့အဲ့ကတော့ TV မကြည့်ဘူးလားလို့အဲ့ကျွန်တော်လေဗယ်ဒီလိုမဟုတ်တော့ဘူးညာကျွန်တော်အဲ့လူအဓိကကျွန်တော်စိုက်ကွာကြတယ်ကျွန်တော်နှိမ်လုံးဝမကြိုက်တာ
ကျွန်တော်ကိုယ်တိုင်ကျွန်တော်နေတယ်ကျွန်တော်ရှုတင်မှာဆိုကျွန်တော်နဲ့ဆုံးသိတယ်ဆုံးမှုတွေတူတယ်တည်တယ်ကျွန်တော်ဆိုတော့စီနီယာတွေဆိုလဲကျွန်တော်တို့စီးတဲ့ဖက်နဲ့စတဲ့ပေးတာအဲ့ကျွန်တော်ကားဘုတ်လဲတင်ခေါ်သေးတယ်သူတို့ထုတ်လေလဲကျွန်တော်တည်ပေးသေးတယ်အဲ့ကျွန်တော်ဘာမှမဟုတ်ကျွန်တော်ကြွတင်ဒါမှကျွန်တော်နေချာရပုံစံနဲ့အဲ့လုံးဝဆက်ဆံလို့မရအဲ့ဆက်ဆံလိုက်တ
lain orang tu orang, ni lama pada ni orang. Alu, dia ni pula. Ado, Wai Lu, kuasa kuka, kuni, rakam kuni ni ane, Wai Lu ni mohon alu dia, mihai. Jadi loka macam ni, dia, jadi loka macam tu. Jadi cium ni alu orang, jadi ni 95% lah sih. Jadi tu di thami je, pada nengge. Jadi tu cerita tu nengge, mana jadi tu piao ni ada mihara kaca, jadi tu tiang ti dia lah mesti. Jadi tu Wai Lu apa, jadi tu cepat kita tu kalau ni jitu temar, ini ni ada release ada ni, tamu thabar. Jadi tu Facebook mah, friend pide tu kalau ni jadi tu tamu thabar. Jadi tu ti dia tu, jadi tu ti mah pide tu kalau tamu thabar. Kira beberapa sejana kujam masih tu ramai.